ဒုတိယအကြိမ်လင်းလာမဲ့အလင်းရောင်ဟာကျွန်တော်တို့လူငယ်တွေအကြောင်းဖြစ်ရပါလိမ့်မယ်။လူငယ်မှားတဲ့တစ်ကြိမ်တစ်ခါမှားခွင့်ရှိပါတယ်တဲ့။ဆက်ရှိရစုတော့အခုလိုလျှက်စစ်မျိုးကိုတေချာမမြင်ဘူးပေါ့။အမှောင်ခက်ပဲရှိနေတယ်။အဲ့ဒီချိန်တုန်းကအမျိုးသမီးကြီးတယောက်ရှိတယ်။သူ့နာမည်ကနန်စီလို့ခေါ်တယ်။သူမကသူမရဲ့တားဖြစ်သူကိုကြောင်းစာတက်စေခြင်းနဲ့စိတ်နဲ့ကြောင်းတော့ပို့ခဲ့တယ်။အဲ့ဒီမှာတိတ်မကြခင်မှာပဲကြောင်းကနေပြီးတော့ဆာရွက်ကလေးတရွက်ပြန်ထည့်ပေးလိုက်တယ်။အဲ့ဒီဆာရွက်လေးကိုကြည့်ပြီးတော့နန်စီကအင်မတန်မှညှိုးငယ်သွားရှာတယ်။ကလေးကလည်းမေးရှာတယ်။အမေဆာရွက်ထဲမှာဘာမှန်းရေးထားလို့တော့နန်စီကပြုံးပြုံးလေးဖြေရှာတယ်။နတ်တာမင်းကြောင်းမှာစတင်စရာမလိုတော့ဘူး။မင်းကစာရမ်းတော်တယ်အဲ့တော့အမေနဲ့တူတူအိမ်မှာပဲစာလုပ်ကြရအောင်နော်ဆိုပြီးတော့ကလေးကိုအိမ်ပြန်ခေါ်လာခဲ့တယ်အဲ့ဒီအချိန်ကနေစပြီးတော့နန်စီကကလေးကိုနှစ်ပေါင်းများစွာအိမ်မှာပဲစတင်ခဲ့တယ်ဒီကလေးကနောက်တစ်ချိန်မှာကဘာကြီးကိုအလင်းပေးနိုင်ခဲ့တယ်တောမတ်အဒီဇင်ဖြစ်လာခဲ့တယ်စတင်ကြောင်းမှာစတင်ခွင့်မရခဲ့ဘူးအိမ်မှာပဲတင်ခဲ့ရတယ်အဲ့ဒီဇင်ဟာသူ့ဘဝမှာတီထွင်ခဲ့တဲ့အရာတွေထဲမှာလူတွေအတွက်အတုံးဝင်ဆုံးအရာတွေကိုပဲတီထွင်ခဲ့တယ်။လူတယောက်ရဲ့မူရင်းအတန်တယ်လီဖုန်းမှာကြားရအောင်သူပဲတီထွင်ခဲ့တယ်။ဒါပေမဲ့သူတီထွင်ခဲ့တဲ့အရာတွေထဲမှာနာမည်ကြီးခဲ့တာတော့လျှက်စစ်မီးနဲ့နာမည်ကြီးခဲ့တယ်။အဲ့ဒီဇင်ကသူ့ပထမဦးဆုံးလျှက်စစ်မီးကိုတီထွင်ပြီးတဲ့အချိန်မှာတကဘာလုံးကိုချိန်ညားလိုက်တယ်။ညဆိုတာမရှိစေရဘူး။တကဘာလုံးအလင်းခစ်ကိုရောက်ပြီးညရဲ့အမှောင်ဆိုတာမရှိစေရဘူးဆိုပြီးတော့ကြွေးကြော်လိုက်တယ်။အဲ့ဒီချိန်မှာပဲကမ္ဘာမီဒီယာတွေသတင်းသမားတွေစာနယ်ဇင်းတွေအကုန်လုံးရောက်လာတယ်။ကမ္ဘာမီဒီယာရဲ့အရှိမသူ့ရဲ့လျှက်စစ်မီးကိုသူကမျက်နှာချက်မှာတက်ပြရမှာ။ကင်မရာတွေအားလုံးကလည်းအစင်းနဲ့ဖြစ်နေပြီ။သူ့ရဲ့လျှက်စစ်မီးကအခုလိုတိတ်တိတ်လေးမဟုတ်ဘူး။သူလှုပ်ခဲ့တဲ့အချိန်တုန်းကလျှက်စစ်မီးကစိုက်အကြီးကြီးပဲ။သူ့ရဲ့လျှက်စစ်မီးကိုတက်ပြဖို့အတွက်လူငယ်လေးတယောက်ကိုလှမ်းခေါ်လိုက်တယ်။အဲ့ဒီလူငယ်လေးကလည်းလျှက်စစ်မီးကိုပိုက်လျက်သားလေးခရုံးကရင်နဲ့သူကမျက်နှာချက်မှာတက်နေတဲ့အချိန်မှာပဲလျှက်စစ်မီးကကမ္ဘာမီဒီယာတွေရဲ့အရှိမပဲကွာစုကြကွယ်သွားတယ်။တကဘာလုံးကဟာကနေဖြစ်သွားတယ်ဟာဒါဘယ်လိုလုပ်မလဲအဒီဇင်ုံပဲဝိုင်းပြီးအပြစ်တင်တယ်ခမည်းကခိုင်းစရာလူအလောက်ရှားလာဘာကြောင့်ဒီကလေးကိုမှအလုံးမဖြစ်တဲ့ကလေးကိုမှခိုင်းရတာလဲမီဒီယာတွေကဝိုင်းပြီးတော့အက်ဒီဇင်ကအေးအေးဆေးဆေးပဲကျွန်တော်နောက်တစ်ချိန်ပြန်လဲစူးစမ်းပါအောင်မည်ဆိုပြီးတော့ပြောပြီးတော့ဖြတ်သိမ်းလိုက်ခဲ့တယ်အဲ့တုန်းကမီဒီတလုံးတလုံးကိုလွယ်လွယ်ကူကူနဲ့တီထွင်လို့ရတာပေါ့သူနောက်တစ်ချိန်တီထွင်လိုက်တာနောက်ထပ်6လကြာသွားတယ်အဲ့လို6လကြာပြီးတဲ့အချိန်မှာနောက်တစ်ခါထပ်ပြီးကြွေးကြော်တယ်ညဆိုတာမရှိစေရဘူးတကဘာလုံးအလင်းခစ်ကိုရောက်ပြီးကမ္ဘာမီဒီယာရဲ့အားလုံးပြန်ပြီးတော့ရောက်လာတဲ့လူအုပ်စုကြီးတစ်ခုလုံးရောက်လာတယ်။အဲ့ဒီမှာပဲသူနောက်ထပ်ပြပွဲတစ်ခုထပ်လုပ်တယ်။ထူးဆန်းတာတစ်ခုကအဲ့ဒီမီဒီကိုပိုက်လာတဲ့ကလေးငယ်ဟာပထမတစ်ကြိမ်ပြစ်ချခွဲလိုက်တဲ့ကလေးလေးဖြစ်နေတယ်။အဲ့ဒီကလေးကိုသူကနောက်တစ်ကြိမ်မီဒီကိုပြန်ပြီးပိတ်ခိုင်းတာတယ်။အဲ့ဒါကိုမြင်လိုက်ရတဲ့လူတအုပ်လုံးကလည်းတတော်ကိုမှအားတင့်သွားဟာအလောက်တောင်ထားစရာလူမရှိကြတော့ဘူးလား။ဒီလောက်တောင်မှလူရှားနေပြီလားဆိုပြီးတော့အပြစ်တင်နေတဲ့အချိန်မှာဒီကလေးလေးကလျှက်စစ်မီးကိုအေးအေးဆေးဆေးပဲမျက်နှာချက်မှာတက်ပြလိုက်တယ်လင်းငနဲ့လင်းလာတဲ့အချိန်မှာအဲဒီဇင်ကိုလူတွေကထပ်ပြီးတော့ချီချူကြတယ်တော်လိုက်တဲ့လူကျောင်းမှာစာသင်ခွင့်မရတာတောင်မှကိုတက်တဲ့အတတ်ပညာလေးနဲ့လူတွေကိုအကျိုးပြုတဲ့လူစသဖြင့်ချီချူကြတယ်အဲဒီအချိန်မှာပဲအင်တာဗျူးတဲ့လူတစ်ယောက်ကပေါ့ပေါ့ရှာရှာမိကုန်းတစ်ခုမေးပါတယ်ခင်ဗျားအဲနောက်ထပ်ထားစရာလူမရှိတော့ဘူးလားတဲ့အက်ဒီဇင်ဆိုတာလူထောင်ချီနဲ့နေတာ group ကြီးနဲ့နေတာဒါပေမဲ့သူဒီကလေးကိုဘာလို့အတုံးချတာလဲဆိုတာ interviewer ကသိကျင်တယ်ကဘာကလည်းသိကျင်နေတယ်ဒီကလေးကမတေချာဘူးဆိုတာသိရတာနဲ့ဘာကြောင့်နောက်တစ်ချိန်ဒီကလေးကိုအတုံးချတာလဲဖြေလိုက်တဲ့အဖြေကအရင်ယူရှင်တယ်လူငယ်မှားတဲ့တစ်ကြိမ်တစ်ခါမှားခွင့်ရှိပါတယ်တဲ့ဒီမှားတာကိုအကြောင်းခံပြီးတော့လေနောက်တစ်ကြိမ်ပြန်ပြီးအခွင့်အရေးမပေးဘူးဆိုရင်လေဒီကောင်လူညံ့ဖြစ်သွားလိမ့်မယ်ဘလောက်ကောင်းလိုက်တဲ့အဖြေလေအခုကျွန်တော်တို့ဒီနိုင်ငံမှာကျွန်တော်တို့မြန်မာနိုင်ငံမှာလူတယောက်လူငယ်တယောက်အမှားလုပ်ပြီးဆိုရင်အ
အမားလုံးမိပြီဆိုရင်နင်တလောက်ညံ့လိုက်တာနင်ဒါလေးတော့မလုပ်တတ်ဘူးလားနင်ဒီကောင်ချီစားနင်ဟိုကောင်ချီစားဟိုကောင်နဲ့နင်နဲ့ရှင်ကြည့်ရင်အမြဲတမ်းအပြောခံရလေးရှိပါတယ်မိဘတွေဆရာသမားတွေအလုံးငိုင်းရှင်တွေလူငယ်မှာတစ်ချိန်တစ်ခါမှာခွင့်ရှိပါတယ်ကျွန်တော်တို့တွေကိုနောက်တစ်ချိန်အခွင့်အရေးပေးဖို့တောင်းဆိုခြင်းပါတယ်လူငယ်မှာတစ်ချိန်တစ်ခါမှာခွင့်ရှိပါတယ်ဒုတိယအချိန်လင်းလာမဲ့အလင်းရောင်ဟာကျွန်တော်တို့လူငယ်တွေကြောင့်ဖြစ်ရပါလိမ့်မယ်